ရန်ကုန်တိုင်းဒေသကြီးအတွင်းဆက်ယုံအလုံယုံတွေကထွက်ရှိတဲ့ရေစိုးညစ်ညစ်တွေကိုစီးကမ်းမဲ့ဆွန့်ပစ်မှုတွေနဲ့ပတ်သက်ပြီးဥပဒေနဲ့လုံထုံးလုံနည်းတွေရှိပေမဲ့အကောင့်ထဲပေါ်မှုအားနည်းနေသေးတယ်လို့ရန်ကုန်မြို့တော်ဝန်ကပြောပါရယ်ခင်းင်းဖြူဆိုပေးပို့ထားပါရယ်ခင်ဗျာရန်ကုန်တိုင်းဒေသကြီးအတွင်းဆက်ယုံအလုံယုံတွေကထွက်ရှိတဲ့ရေစိုးညစ်တွေကိုစီးကမ်းမဲ့ဆွန့်ပစ်မှုတွေနဲ့ပတ်သက်ပြီးဥပဒေနဲ့လုံထုံးလုံနည်းတွေရှိပေမဲ့ကောင်တယ်ဖို့မှုအားနည်းနေသေးတာကြောင့်ထထရရအရေးယူနိုင်ဖို့သက်ဆိုင်ရာဌာနအားလုံးအပြင်အနာပိုင်အဖွဲ့အစည်းတွေကလည်းပူးပေါင်းဆောင်ရွက်ဖို့လိုအပ်နေတယ်လို့ပြောပါရယ်။လုပ်ငန်းရှင်တွေရဲ့နော်လူတွေနားငယ်မှုအားနည်းတာရယ်နော်ကိုကျိုးအတွက်ကြည်လွန်းတာရယ်နောက်တစ်ခုကဥပဒေတွေနဲ့နည်းဥပဒေနဲ့ကျွန်တော်တို့လုံထုံးလုံနည်းတွေရှိနေပြီးတော့အကောင့်တယ်ဖို့မှုကလည်းအားနည်းနေတဲ့အတွက်ကြောင့်ဒါဖြစ်တဲ့အတွက်ကြောင့်ဒီထထရရအရေးယူဖို့ဆိုလို့ရှိရင်ကျွန်တော်ဒီသို့တော့ကိုယ်စလေတော်ကြီးများအပါဝင်အာဏာပိုင်အဖွဲ့ရှင်များအားလုံးကပူးပေါင်းဆောင်ရွက်ရမှာဖြစ်တဲ့အတွက်ကြောင့်ဒီဆိုကကျွန်တော်လေးလေးနက်နက်ထောက်ခံပါတယ်ဒီနေ့ဒီဇင်ဘာလ2ရက်နေ့မှာရန်ကုန်ဒေသကြီးလွှတ်တော်တတိယပုံမှန်အစည်းအဝေး18ရက်မြောက်နေ့မှာရန်ကုန်ဒေသကြီးအတွင်းရှိစက်ရုံအလို့ရုံတွေအတွင်းကထွက်ရှိတဲ့ရေစိုးရင်းနှီးတဲ့စီကံမဲ့ဆွန့်ပစ်မှုတွေနဲ့ပတ်သက်ပြီးအရေးယူဆောင်ရွက်ပေးဖို့အဆိုကိုလိုင်းမျိုးနဲ့မင်းစနာနေကလွှတ်တော်ကိုယ်စလေကတင်ပြဆွေးနွေးခဲ့ပါတယ်စက်ရုံအလို့ရုံတွေကလုပ်ငန်းရှင်တွေအနေနဲ့တဘာဝပုံဝင်ခြင်းအတွက်မကြည့်ဘဲကိုကြီးကိုပဲကြည့်နေတာကြောင့်တိကျတိကျတဲ့ဥပဒေပြစ်တယ်နေတဲ့လှုပ်ဆောင်မှုလိုအပ်နေပြီဖြစ်တယ်လို့ပြောပါရယ် rule of law ဆိုရဲတရားဥပဒေစိုးမိုးမှုရဥပဒေတွေဟာရှိပြီးတော့လိုက်နာမှုနဲ့ဆောင်ရွက်မှုအားနည်းနေတာတွေပါဒါကြောင့်မို့လို့ကျွန်တော်တို့ဟာဘယ်လိုပဲဆောင်ရွက်နေဆောင်ရွက်နေကျွန်တော်တို့ဥပဒေတွေကိုလိုက်နာဖို့ကျွန်တော်တို့ဥပဒေတစ်ခုမှာလိုက်နာရင်ရှိပြီးတော့ပြစ်ဒဏ်တွေလည်းရှိပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကလိုက်နာမှုအားနည်းလာတာဒီပြစ်ဒဏ်တွေလည်းအားနည်းနေတာကြောင့်မို့ကျွန်တော်တို့သုံးသပ်မိပါတယ်အဲ့ဒီဆိုကိုလိုင်မျိုးနဲ့လှတ်တော်ကိုယ်စားလှယ်အပြင်ကိုယ်စားလှယ်၅ဦးကလည်းထောက်ခံဆွေးနွေးခဲ့ပြီးရန်ကုန်မြို့တော်ဝန်ကလည်းထောက်ခံဆွေးနွေးခဲ့တဲ့အတွက်ရန်ကုန်တိုင်းဒေသကြီးလှတ်တော်အတွင်းဆက်ရုံအလို့ရုံတွေကထွက်ရှိတဲ့ရေစိုးရေညစ်တွေနဲ့စီကဲမဲ့အမှိုင်းပစ်မှုတွေနဲ့ပတ်သက်ပြီးအရေးယူဆောင်ရွက်ပေးဖို့အဆိုကိုအတည်ပြုခဲ့ပါတယ်။ကျွန်မခင်းင်းဖြူဆိုပါ